မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ April 9ရက်နေ့အတန်လွဲ့အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေပါတယ်။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်စိန်လုံဗျူဟာကုန်းတိုက်ပွဲတွေမှာထွက်ပြေးသွားတဲ့ဗျူဟာမူဘူမူကြီးထွန်းထွန်းလက်နဲ့တပ်ဖွဲ့ဝင်20ကျော်ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကအရှင်ဖမ်းမိပါတယ်။ရခိုင်ပြည်နေသားဆောင်တပ်ရဲ့ဗျူဟာစခန်းတစ်ခုကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့တိုက်ပွဲတွေဖြစ်ပွားနေတဲ့စီဆိုင်မြို့မှာပြည်သူတွေရဲ့အိမ်တွေကိုဖောက်ထွင်းတဲ့တကိုးတွေကိုဖမ်းမိလိုက်တဲ့အခါသူတို့တွေကဘသူတွေဖြစ်နေကြပါသလဲ။သတင်းပေးပို့ချက်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာစိတ်ဝေဒနာတဲ့တယောက်ကိုတပ်ဖြတ်မှုမှာဘသူတွေကတာဝန်ရှိပြီးတာဝန်ခံဖို့အတွက်ဘလို့ညှင်းဆန်နေကြပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ပမော်ခရိုင်မိုးမောင်းမြို့နယ်စိန်လုံးရွာဗျူဟာကုန်းကနေထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ကို KIA ပူးပေါင်းတပ်ဖွဲ့တွေကလိုက်လံဖမ်းဆီးရမှာဗျူဟာမူနဲ့အတူတပ်ဖွဲ့ဝင်20ကျော်ကိုအရှင်ဖမ်းမိလိုက်ပါတယ်။ AB လ6ရက်နေ့မနေ့3နိုင်ဝင်းကြီးမိုးမောင်းမြို့နယ်ကျောက်စခန်းရွာဘက်ထွက်လာတဲ့ဗျူဟာမူးနဲ့အတူလူ26ဦးကို KIA ပူးပေါင်းတပ်ဖွဲ့ကဖမ်းဆီးလိုက်တာလို့စစ်မြေပြင်တရင်က KNG ကိုပြောပါရယ်ဗျူဟာမူးနဲ့အတူအရှင်ဖမ်းမိရတဲ့စစ်သားတွေဟာအင်အား20ရှိပြီးနောက်ထပ်မိုးမောင်းမြုပ်နယ်စိန်လုံလန်းခွဲမှာရှိတဲ့လက်ဖက်ရည်ဆိုင်မှ2ဦးခါနန်ရက်ကွက်မှ2ဦးနောင်ပေါင်ရွာမှ2ဦးဂျေနန်ရက်ကွက်မှ2ဦးထပ်မံဖမ်းဆီးရမိတာပါရခိုင်ပြည်မောင်တော်မြို့နယ်မြောက်ဘက်ပိုင်းမှာတန်းရှိနေသေးတဲ့စစ်ကောင်စီရဲ့စခန်းတွေတဲကအကြီးမားဆုံးနေသားဆောင်တပ်စခန်းတစ်ခုဖြစ်တဲ့အမှတ်24ဗျူဟာတပ်စခန်းကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပြီလို့ရခိုင်တပ်တော်နဲ့နှိစက်တဲ့သူတယောက်ကပြောပါရီအမှတ်24ဗျူဟာကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်တဲ့နောက်အကြဆုံးများတဲ့စစ်ကောင်စီတပ်သားတွေဟာကျင်းချောင်းရွာနားမှာရှိတဲ့နေသားဆောင်တပ်ရဲတပ်ဖွဲ့ခွဲနခခခုနှစ်ဘက်ကိုဆုတ်ခွာထွက်ပြေးသွားကြတယ်လို့လည်းရခိုင်တပ်တော်နဲ့နှိစက်တဲ့သူကနရင်ဂျရာကိုပြောပါရီလက်ရှိကျင်းချောင်းနခခခုနှစ်ဟာကျင်းချောင်းရွာနားမှာရှိတာဖြစ်ပြီးမြေပြတ်မှာရှိနေတဲ့အတွက်ရခိုင်တပ်တော်အနေနဲ့မကြခင်ဝင်ရောက်တိုက်နိုင်ဖွယ်ရှိတယ်လို့လည်းနှိစက်သူတွေကသုံးသပ်ကြပါရီကရင်မျိုးတာလူမျိုးရေးတမတော် KNL နဲ့တော်လိုင်းရင်ပူပေါင်းတပ်ဖွဲ့စီမှာအရှိတောင်တိုင်းစစ်ဌာနချုပ်လျောက်ခံတင်ကန်းကြီးနောင်စစ်ပြူဟာမူအပါဝင်ချင်းမြန်တပ်ရင်လျောက်ခံတပ်ဖွဲ့ဝင်တပ်မိသားစုအလုံးပေါင်းလူရင်အား600ကျော်ကလည်းလက်ချအညံ့ခံလိုက်ကြပါတယ်အေဘီလာ6ရက်နေ့မနေ့တုန်းကပြူဟာမူပုံမူကြီးထွန်းထွန်းလတ်ဦးဆောင်တဲ့အရာရှိအဆင့်65ဦးနဲ့အတူချင်းမြန်တပ်ရင်အမှတ်ခမရ356နဲ့ခမရ359အရာရှိတပ်သားအဆင့်အလုံး400ကျော်နဲ့ရဲမြင့်60နီးပါတပ်မိသားစုဝင်60ကျော်တို့က KNL ပူးပေါင်းတပ်ဖွဲ့စီမှလက်နက်ချခဲ့တာပါကေတာအရာရှိစစ်တီတွေနဲ့အတူလက်နက်ကြီးလက်နက်ငယ်ခဲယာမိကြောင်မြောက်များလဲ KNLA ပူပေါင်းတပ်ကတိမ့်ပိုက်ရမိခဲ့ပါတယ်မြောက်တီမြို့နယ်တင်ကန်းညီနောင်စစ်ပြူဟာကုန်းစခန်းကို KNLA နဲ့တော်လိုင်းရေးပူပေါင်းတပ်ဖွဲ့တွေတိမ့်ပိုက်ရရှိပြီးတဲ့နောက်စစ်ကောင်စီတပ်ဘက်ကမင်းကလေကြောင်းနဲ့ပေါင်900ပုံသီးတွေလာရောက်ကျဲချတိုက်ခိုက်နေတယ်လို့လဲစစ်ရေးနယ်မြေတည်င်းရင်မြစ်တွေကပြောပါတယ်အဲ့ဒီလက်နက်ချအညံ့ခံခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဘေးကင်းလုံခြုံတဲ့နေရာကိုပြောင်းရွှေ့ထားပြီးနိုင်ငံတကာစစ်သုံးပန်းဥပဒေနဲ့အညီထိန်းသိမ်းထားတယ်လို့ KNU ထိပ်တန်းအရာရှိသူက KIC ကိုပြောပါတယ်။ဒါအပြင် KNL နဲ့တော်လရေးပူးပေါင်းတပ်ဖွဲ့တွေဟာမြောက်ရီမြို့မှာရှိတဲ့စစ်ကောင်စီရဲ့ခလာယာ295တည်ရင်ဌာနချုပ်ကိုမင်းရထပ်မံသိမ်းပိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်နဲ့မိသားစုဝင်ရာခိုင်နှုန်းကလည်းထပ်မံပြီးတော့အညံ့ခံလက်နက်ချခဲ့ကြပါတယ်။ထိုင်းနိုင်ငံနဲ့နယ်စပ်မြို့ဖြစ်တဲ့မြောက်ရီမြို့အခြေဆိုင်ခလာယာ295တည်ရင်ဌာနချုပ်ကိုဧပြီလ5ရက်နေ့ကစလို့ဂရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကပိတ်ဆို့တိုက်ခိုက်ခဲ့ရာနှစ်ဖက်တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်။မနေ့ကတော့ခလာယာ295တည်ရင်ဌာနချုပ်မှာရှိတဲ့တပ်ဖွဲ့ဝင်နဲ့တပ်မိသားစုဝင်400ဝန်းကျင်လောက်လက်နက်ချအညံ့ခံခဲ့ပြီးတည်ရင်ဌာနချုပ်ကိုသိမ်းပိုက်ရရှိသွားပြီဖြစ်တယ်လို့စစ်ရေးသတင်းအရင်းမြစ်တွေကပြောပါတယ်။
ผิวหน้าแต่ยังหนุ่ยทั้งมันติ้งไปคันชาเลยสกาวสีจะหามยาวริมอยู่อันนี้เนี่ยแต่งานนี้น้องที่ตาเลยกูเลี้ยงใจใครมือเรียบยันฉันเสพยาลูกสาวนี่เดี๋ยวสูจาบารีน้าเซนเกียร์ละการโอ BNI Radio เย่นี่เซนที่เห็นซีเซมเอพเจ็บไปที่ซีเซงโอร์นี่เซนยามาสันโอเจงยักคนนายสังอาเมนิกันเน่คนนายคว่ำที่สังอาเมนิจะทุ่งเรื่องตัวมาเจ็บไปဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ရှမ်းပြည်နယ်တောင်ပိုင်းပိုးကူပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့မှာဖောက်ထွင်းခိုးယူနေတဲ့တခိုး၈ယောက်ကိုဖမ်းဆီးရမိခဲ့တယ်လို့ပိုးမျိုးသားလွတ်မြောက်ရေးတပ်မတော် PNL တာဝန်ရှိသူတွေကပြောပါရတယ်။တခိုးတွေကဘယ်သူတွေဖြစ်နေပါသလဲဆိုတာကိုတော့သတင်းနယ်မီဒီယာခွင့်ရသတင်းဌာနကကွန်ပျူတာတင်ဆက်ပေးပါမယ်ရှင်။စီဆိုင်မြို့နယ်ပြည်သူတွေရဲ့တိုင်ကြားချက်ကြောင့်ဧပြီလ၃ရက်နေ့မနေ့ပိုင်းမှာဖမ်းဆီးခဲ့ခြင်းဖြစ်ပြီးပိုးပြည်သူစစ် PNA အဖွဲ့ကပိုလေးခွန်တုံဦးဆောင်လဲလို့ဆိုပါတယ်။ဒါနဲ့ပတ်သက်ပြီး PNL စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူကခုလိုပြောပါတယ်။အာမိသားကဟိုစစ်ဆေးတယ်စစ်ဆေးတဲ့အခါမှာသူရဲ့ခိုးမှုအလိုက်ပေါ့နော်။ခိုးယူတဲ့ပစ္စည်းအလိုက်ပေါ့နော်။အဲဥမာတချို့ကသူတို့တကောစားသူများဆိုင်ကအိတ်စီတဘူးတော့ခိုးတာမျိုးလည်းရှိတယ်။တချို့ကတော့ဟိုကားလေးကိုဝင်ပြီးတော့အစီလိုက်ပိုင်ရှင်ထားဆောင်ပြီးတော့ခိုးတဲတာမျိုးတွေရှိတယ်။အဲလိုမျိုးတဲ့တော့သူကကတည်းကလည်းမတူဘူးပေါ့လေနော်သူတို့ထောင်းတာနဲ့ထောင်းတာဆိုရလေဟိုလာကနေနေတိရှိတာပေါ့နော်အဲလိုမျိုးတခိုးတွေကိုအမှုစစ်တရားစွဲဆိုပြီး PNL အကြီးဦးစီးဌာနမှာစီရင်ချက်ချသွားမှာဖြစ်ပြီးအရင်ကလည်းတာမန်ခိုးမှုတွေအတွက်ကျိန်တန်ဝေဒန်နဲ့အကြီးစားခိုးမှုတွေအတွက်နှစ်ရှည်ထောင်းတန်တွေချမှတ်ခဲ့ဖူးတယ်လို့တာဝန်ရှိသူရဲ့ပြောပြချက်အရသိရပါတယ်စီဆိုင်မြို့အတွင်းဖမ်းမိတဲ့တခိုးတွေကစစ်ကောက်စီတပ်နဲ့ PNA အဖွဲ့ကအများစုဖြစ်ပြီးခိုးရပါပျက်စီးတွေကိုသူတို့ရဲ့မိသားစုတွေစီကိုပို့ပေးနေကြတာမျိုးလဲကြုံတွေ့ခဲ့ရတယ်လို့PNL စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူကဆက်ပြောပါတယ်။ဒီကဒီလိုပေါ့ဥမာရွာထဲမှာသူတို့ဝင်တက်ခွဲတယ်ဆိုတော့ရွာသားတွေကဖိတ်ပေးတော့အဲဖိတ်ပေးတော့အဲ့ဒီစီကောင်းရှိတွေကဟောဆိုင်ကဲတွေယူတာပေါ့နော်ဥမာဆိုင်ကဲတွေ TV တွေယူတယ်ယူတယ်သူသူယူကိုယူပေါ့အရာလူယူယူပြီးတော့ပါအဲ့ဒီဆိုင်ကဲတွေက TV တွေ TV တွေကသူကစူပေါင်းပြီးကားပေါ်ပြင်ကားပေါ်ပြင်ပြီးတော့သူတို့ရဲ့ဟိုနောက်တန်းတပ်ကိုပို့တော့ပို့ပြီးပို့တဲ့ခါမှာအဲ့ဒီဆိုင်ကဲပေါ့ပါဒါကတော့ဘယ်သူဟာဖြစ်တယ်ဘယ်သူတက်ဖြစ်တယ်ဆိုပြီးတော့သူတို့ရဲ့မိမတွေနာမည်ကိုဆင်ကဲပေါ်ရေးတယ်ပေါ့အဲဟိုပုံစံကတော့ဒီဆင်ကဲကသူမိမတော့အဲ့လိုမျိုးထက်တာတော့ဗျာပို့တာပို့တော့မလို့ဇန်နဝါရီလ6ရက်နေ့ကလည်း PNL တပ်သားတွေလုံခြုံရေးကင်းလက်နေချိန်စီဆိုင်မြို့တွင်တနေရာမှာဖောက်ထွင်းခိုးယူနေတဲ့တခိုး၃ယောက်ကိုလက်ပူးလက်ကျဖမ်းမိခဲ့ပါတယ်စီဆိုင်တိုက်ပွဲစတင်တဲ့ဇန်နဝါရီလနောက်ဆုံးပတ်ကနေလက်ရှိအချိန်ထိမြို့တွင်မှာ PNL ကဖမ်းမိထားတဲ့တခိုးပေါင်းအယောက်20ကျော်ရှိပြီးသူတို့အားလုံးကို PNL အခြေဦးစီးဌာနမှာချုပ်နှောင်ထားတယ်လို့အမှုစစ်တာဝန်ရှိသူတွေကပြောပါတယ်မွန်ဒေတာမှာအပူချိန်မြင့်မားနေလို့အပူရှက်အန်ဒီရဲ့ကိုအထူးတတိထားနေထိုင်ကြဖို့တိုက်တွန်းထားပါတယ်အပူချိန်ကဘလောက်ထိမြင့်နေပါသလဲဘလို့နေထိုင်သင့်ပါသလဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကအင်မီဆန်ကစူးစီးထားပါတယ်အဲနီညိုရာသီဥတုကြောင့်မူမီနေမှာအပူချိန်တွေတိတိတသာမြင့်တက်လာတဲ့အတွက်ဤသူတွေနေနဲ့အပူရှက်အန်ဒီရဲ့အထူးတတိထားနေထိုင်ကြဖို့ဆရာဝန်တွေကတိုက်တွန်းလိုက်ပါတယ်ပြီးခဲ့တဲ့မတ်လနောက်ဆုံးပတ်ကစတင်ကမူမီနေရဲ့မြို့နယ်အများစုမှာနေအပူချိန်တွေပုံမှန်မြင့်တက်လာပြီးအမြင့်ဆုံးပူချိန်တွေဖြစ်တန်ချိန်သစ်တင်တာတွေရှိခဲ့တာပါမူလဝသနဲ့ဇနပေဒညွှန်ကြားမှုဦးစီးဌာနရဲ့မတ်လ26ရက်နေ့သူပြင်ချက်တွေကမော်လမြိုင်ဟာနှစ်ပေါင်း82နှစ်တွင်အမြင့်ဆုံးပူချိန် 39.8 ဒီဂရီစင်လီဂရိတ်အထိစံချိန်သစ်တင်ခဲ့တယ်လို့သိရပါတယ်လာတူရေမြုပ်နယ်ကနေနှစ်ပေါင်း60တွင်39.5ဒီဂရီစင်တီဂရိတ်အပူချိန်စံချိန်တင်ခဲ့သလိုမူရုံမြုပ်နယ်က39.1ဒီဂရီစင်တီဂရိတ်အထိနှစ်ပေါင်း40တွင်အမြင့်ဆုံးအပူချိန်ဖြစ်ပေါ်ခဲ့တာပါဒေသတွင်းမှာအပူချိန်တွေတိတိတသာမြင့်တက်လာမှုနဲ့အတူတက်ရွယ်ကြီးရင်သူတွေဒီပူတွေသွာလာလှုပ်ရှားသူတွေနဲ့ကလေးငယ်တွေမှာပူရှက်တဲ့လက္ခဏာကိုခုနောက်ပိုင်းတွေ့ရှိမှုများလာတာပါအခုတွေ့ရှိရတဲ့အပူရှက်လက္ခဏာတွေထဲမှာတော့ရှားနာတာနှာစီးချောင်းဆိုးဖြစ်တာလက်ဝန်းနာတာခေါင်းကိုက်တာတွေပြင်အဲ့ဒီယောဂါတွေနဲ့တွဲပြီးဝမ်းကိုက်တာဝမ်းပြုတ်ဝမ်းလျှောဖြစ်တာတွေကတွေ့လာရတယ်လို့ဆရာဝန်ကြီးရဲ့ပြည့်ပြည့်ချင်းရသိရပါတယ်
ดีเยี่ยมเลยนะฮู้ปูเช่ยังไม่ได้เลยฮู้ปูมันพี่เนี่ยจะได้ฮู้สุดท้ายปูเช่ยแล้วก็น่าจะพี่เนี่ยไปเลยกางไก่ได้ดีสู้ตัวพี่เลยแต่ที่อยู่รู้มาแล้วตัวที่ได้ขันยังพี่เรามูเล่ได้ดีเล่ได้ดีไปเลยพี่เมียเราปูเช่ยเราลุงเนี่ยเราลุงเนี่ยพี่ตัวเราปูพี่เมียเลยเอามาโยกับพี่เนี่ยนะจ้าแต่ที่ไปเนี่ยมาปูพี่เท่านั้นแต่ที่ไปเนี่ยไอ้มาหนีเนี่ยเราเลยปูเช่ยแล้วก็น่าจะพี่เราแต่ที่ไปมาปูพี่แต่เนี่ยสองสองสี่ตัวพี่นั่นเองยินดีเรียนเนี่ยบูชเดลักษณะพี่บอลาบากานิสัยสีองสีกันดีมาเช่นมีพี่ตาบีกูตามุขันยูบูรู้ว่าดูเช่นมีกูตาบูมาขันยูบากาแต่ส่งเนที่พี่ลานายเนลูตุกัสเซปิโอบาร์เลยถ้าเป็นบิ๊กเรนเนดีดงกันเลยบูเจนบินแทนบีบูชกาแต่ส่งกันเลยพี่เซนดูเลยสีกันราจาวยินดีเรียนเนี่ยบูเจนบินแทนเนชิมาตรีฐานในทางบูเสียวันนี้ก็ได้ดงดาวบูเจนบินแทนมูจาวบูชดาริมพี่เซบูด้วยเนี่ยองจีเนี่ยได้ยินที่ด้วยบีเช่นจ่ายมันเนบูมันเซนายน่าวันดีมาพี่ไม่ชอบบุหูสุดเลยวิสาเรมวิสิบุเน่ชื่อระดูเรนเน่เช่นเช่นเอกเร่ช่วยเรื่องบุมาตัดดงบุเสียวันก้าบีโอบาร์เลยฉันพี่เนี่ยเหงาไปติ่งมิวเน่น้ำขยวมาสภาพมิวสิตัวอยู่เรศเวทนาเช่นเดียวกูโฮเมียวเวนซิซีกิมาชินีเดกูการจำรอเอ็มเอ็นดีเอเอกาตับแค่เคเรลูนิเซตุริกาเบียวบาร์เอดีจังหัวรถเรนเน่มีเจ้ากูเอ็ดเรนชนะกับกูสอบวิยาเบียบยาบาร์เอအသက်ခံရတဲ့သူကကုတ်ခံမျိုးကောင်းကားမျိုးတည့်ရွက်ွက်မှာနေထိုင်တဲ့အသက်34နှစ်အရွယ်ကချင်လူမျိုးကိုဇော်ဆိုင်းဆိုသူဖြစ်ပြီးသူအသက်ခံရတာကိုနီးစပ်သူတွေကသိရှိပြီးနောက်အေဘီလာနေ့ရက်နေ့မှာအလောင်းပြန်လဲဖော်ယူပြီးမြေမြုပ်တချို့ပေးခဲ့ကြတယ်လို့ဆိုပါတယ်အခြေအနေကိုသိတဲ့ဒေသခံတယောက်ကအခုလိုပြောပါတယ်သူကသူ့မိခဲ့တဲ့ယွာဟောင်းဘက်ကိုသွားတာပေါ့လေအဲကနေအပြန်အဲကနေအပြန်လာတာပေါ့လေဒီသူไอ้งูเปลี่ยนละเล่นมามาที่กูการทำมาเลยอ่ะไอ้เกย์ที่กูดูเชียร์ละแล้วไอ้เกย์ยาลูเรียสตาร์ดิอาที่กูพันซีซีซีไปรอมายังไงยังไงมาเล่นลวนตัวเลยสุพิมาจังรบติดยาละบ่เลยกันอู้ยาบ่สำหรับตัวกันกูก็ได้น้ำมาจากเรลูพีเดนนับรอมาโอ้เนเนสิกิซาวิตมาเชนปงซังยูเลพีนี่แหละขันจังรบตัวมีเราดูเปลี่ยนมาทีละเล็กที่กองพี่นายเนาะอันเลมิโอใช้ตะขันยาละบ่เลยตัวအလောင်းကိုပြန်လဲတူဖို့ရမှာလက်နောက်ပြန်ကြိုးတုပ်ဆာလာအိတ်ဆွတ်ထားပြီးလွယ်အိတ်ထဲမှာဓာတ်ချောင်းစံသုံးပြီနဲ့ဓမ္မကျန်းစာအုပ်ကိုတွေးခဲ့တယ်လို့ဆိုပါတယ် MNDAA အနေနဲ့ကိုဇော်ဆိုင်ကဓာတ်ချောင်းနဲ့သူတို့ကိုရှယ်မှုတာကြောင့်တက်ဖြတ်ခဲ့တယ်လို့ပြောဆိုပါတယ်ကိုဇော်ဆိုင်ကကလေးနှစ်ယောက်အမေကိုဖြစ်သူနဲ့အတူနေထိုင်ပြီးလုပ်ငန်းခွင်နဲ့အိမ်နီးဝန်းကျင်မှာအေးအေးဆေးဆေးနေထိုင်တတ်သူဖြစ်တာကြောင့် MNDAA ရဲ့ဖြည့်ရှင်ချက်ကယုတ်တိမဆန်ဘူးလို့နီးစပ်သူကဆက်ပြောပါတယ်အတူကဟွာကအဲ့ဒီနေရာမှာအကူကန်တတ်တယ်ပဲရှိတာလေ။နောက်ပြီးတော့တိတိကျကျအတည်ပြုနိုင်တာကတော့ဒီအလောင်းတမြုပ်တဲ့ယွာသားတွေကဒီကူကန်ကအဲ့ဒီအလောင်းတမြုပ်ခိုင်းတာလေသူတို့လူတယောက်လက်လွန်ထားတဲ့အဲ့ဒီအလောင်းတမြုပ်ပြပါဆိုပြီးမှအဲ့တမြုပ်တဲ့ထဲပါတဲ့လူတွေကရေစီရရတဲ့တည်းအချက်လက်ရဒီလူဒီလူပျောက်သွားတော့ပြန်ရှာတွေ့တာပေါ့ကျွန်တော်တို့ကအဲ့လိုနောက်ပြီးတော့ကျွန်တော်တို့ဒီကိစ္စတိတိချင်းသူတို့နဲ့ချိန်ဆက်ပြီးမှတော်တွေ့တဲ့အချိန်မှာလည်းသူတို့ကသူတို့ဝန်ခံတယ်လေဟုတ်တယ်သူတို့လက်ချက်ကြောင့်ဟုတ်တယ်ဒါပေမဲ့အထက်ကိုတင်ပြပေးမယ်သူတို့ဘယ်လိုအမှုယူပေးမလဲဆိုတာကိုပြန်ပြောပေးမယ်လို့သူတို့ပြောခဲ့တာပထမတစ်ချိန်က MNDA တက်ဖွဲ့ဘက်ကအစပိုင်းမှာဒီကိစ္စနဲ့ပတ်သက်ပြီးတာဝန်ယူပေးမယ်လို့ပြောဆိုခဲ့ပေမဲ့လည်းလက်တွေ့မှာတာဝန်ယူဖြည့်ရှင်းပေးတာမျိုးမရှိဘူးလို့ဆက်ပြောပါတယ်ဒါပေမဲ့သူတို့ပြန်ကြောင်းကြတဲ့အချိန်မှာကဘာမှတာဝန်ယူမယူပေးနိုင်ဘူးခင်ဗျားတို့အလောင်းရှုချင်တဲ့အလောင်းဖော်ချင်တဲ့စနော်လာပေါ်ပြီးတော့မှပြန်တချို့လို့ရတယ်အဲ့ဒါလိုမျိုးပဲပြောခဲ့တာပေါ့ကိုဇော်ဆိုင်ကမက်ချ်လာ6ရက်နေ့မှာကုတ်ခိုင်မြို့နယ်ကောင်းခါရွာကနေစပါးမျိုးစစ်တွားယူပြီးအပြန်မှာ MNDA ကုတ်ကက်တပ်ဖွဲ့တွေရဲ့ဖမ်းဆီးတာကိုခံခဲ့ရပြီးနောက်ပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်ဒါကြောင့်စိတ်ဝေဒနာရှင်ကိုဇော်ဆိုင်မှာမက်ချ်လာဒုတိယပတ်ထဲမှာအသက်ခံရတာဖြစ်နိုင်ကြောင်းမိသားစုဝင်တွေကဒီနေ့အချိန်ထိသူအသက်ခံလိုက်ရတဲ့နေ့ကိုတော့အတိအကျမသိရသေးဘူးလို့ဆိုပါတယ်လက်တော်မှာမြို့ကန်ပြည်သူတွေအနေနဲ့လူမျိုးရေးပဋိပက္ခဖြစ်ပွားမှကိုစိုးရိမ်ပြီး MNDAA ကကျူးလွန်ခဲ့သူတွေကိုထိထိရရအေးအေးယူစေလိုပြီးကြံရစ်တဲ့မိသားစုရဲ့စာဝန်နေရေးအတွက်လည်းတာဝန်ယူဖြည့်ရှင်းပေးဖို့တောင်းဆိုထားကြပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။